မင်္ဂလာပါခင်ဗျာ Washington DC မြို့တော် View American တန်ကနေ2014ခုနှစ်မေလ1ရက်ကြာသပတေးနေ့ညနေပဲ TV စီစဉ်လေးကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ 9:00 နာရီခွဲထိတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်မြန်မာနိုင်ငံရဲ့ပြုပြင်ပြောင်းလဲမှုတွေကဘာသာရေးလွတ်လပ်ခွင့်ကိုဥပဒေကြောင်းအရအကာအကွယ်မပေးနိုင်သေးဘူးလို့ American အစိုးရရဲ့အဖွဲ့အစည်းကပြောလိုက်ပါတယ်ဒီကနေ့ဟာမေဒီအပြည်ပြည်ဆိုင်ရာအလို့သမားနေဖြစ်တာနဲ့အညီလုပ်ငန်းခွင်အခြေအနေတိုးတက်ရေးမြန်မာနိုင်ငံနဲ့နိုင်ငံတကာကအလို့သမားတွေတောင်းဆိုခဲ့ကြပါတယ်ဒီဘက်ကမှမီဒီယာပြုပြင်ပြောင်းလဲမှုလုံးနေကွေသွားပြီးအာရှပစိဖိတ်ဒေသမှာလည်းလူဦးရေရဲ့900ခန့်တော့ပဲသတင်းမီဒီယာလွတ်လပ်ခွင့်ကိုခံစားရပါသေးတယ်။အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ခင်ဗျာ။မြန်မာနိုင်ငံရဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုတွေကဘာသာရေးလွတ်လပ်ခွင့်တွေကိုဥပဒေကြောင်းအရအကောက်အကွယ်မပေးနိုင်တဲ့အပြင်မွတ်စလင်စန့်ကျင်ရေးအကြမ်းဖက်မှုတွေကိုလည်းထိထိရောက်ရောက်ကင်တွယ်ဖြစ်ရှင်းပေးနိုင်ခြင်းမရှိဘူးလို့နိုင်ငံတကာဘာသာရေးလွတ်လပ်ခွင့်အခြေအနေစောင့်ကြည့်လေ့လာနေတဲ့အမေရိကန်အစိုးရအဖွဲ့တစ်ဖွဲ့ကပြောလိုက်ပါတယ်။American အစိုးရရဲ့မူဝါဒချမှတ်ရေးဆိုင်ရာမှာအကြံပေးအဖွဲ့အစည်းတစ်ခုဖြစ်တဲ့ US Commission of International Religious Freedom USCIRF အဖွဲ့ရဲ့တွေ့ရှိချက်တွေနဲ့ပတ်သက်ပြီး2014ခုနှစ်အတွက်ထုတ်ပြန်တဲ့နှစ်ပတ်လည်အစီရင်ခံစာမှာအခုလိုရေးသားထားတာပါ။ဘာသာရေးအကြံဖတ်မှုတွေဖြစ်ပေါ်အောင်လှုပ်ဆောင်မှုတွေအထူးသဖြင့်ရိုဟင်ဂျာမွတ်စလင်တွေပေါ်ခွဲခြားဆက်ဆံမှုတွေဖြစ်ပေါ်နေတာကိုကျော်ပါသွားအောင်ထိထိရောက်ရောက်မလုပ်ဆောင်နိုင်ခဲ့ဘူးလို့ဖော်ပြထားပါတယ်။အကြမ်းဖက်မှုတွေမှာရဲတပ်ဖွဲ့ကထိထိရောက်ရောက်ဂျားဝင်ဟန်တားနိုင်ခဲ့ခြင်းမရှိသလိုအစိုးရအနေနဲ့လည်းဒီကိစ္စပေါ်ကင်တွယ်လှုပ်ဆောင်မှုတွေအားနည်းတယ်လို့ဆိုပါတယ်။ရိုဟင်ဂျာနဲ့ကမန်မွတ်စလင်တွေရဲ့ပေါ်အစိုးရကအားပေးတဲ့ခွဲခြားဆက်ဆံမှုတွေအစိုးရကလစ်လျူရှုထားတဲ့အကြမ်းဖက်မှုတွေဟာဆက်ပြီးတော့ဖြစ်ပွားနေသေးပါ။နောက်ပြီးကချင်ဒေသမှာဆိုရင်လည်းခရစ်ယာန်ဘာသာဝင်တွေပေါ်ဖိနှိပ်ဆက်ဆံမှုတွေရှိနေတယ်လို့စင်ကာပူမှာဖော်ပြထားပါတယ်။ဒါကြောင့်မြန်မာနိုင်ငံကိုအထူးစိုးရိမ်စရာကောင်းတဲ့နိုင်ငံများဆင် CPC မှာဆက်ပြီးတော့ထည့်သွင်းဖို့ထောက်ခံကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကိုတင်ပြထားပါတယ်။ဒီကနေ့အဖြစ်မေဒီလို့ခေါ်တဲ့ပြည်ပဆိုင်ရာလူသမားနေပါမြန်မာနိုင်ငံရန်ကုန်မြို့မှာမေဒီနေ့အထိမ်းအမှတ်ဖြစ်လူသမားတွေစုဝေးဆန္ဒပြပြီးလူသမားအခွင့်အရေးအပြည့်အဝပေးဖို့တောင်းဆိုခဲ့ကြပါတယ်။ကမ္ဘောဒီးယားနိုင်ငံမှာလည်းအထွေထွေလူသားတွေကလုခလာစာတူပေးဖို့နဲ့ပိုကောင်းတဲ့လုပ်ငန်းဝင်အခြေအနေကိုတောင်းဆိုပြီးဖနှုန်းပင်မြို့တော်မှာဆန္ဒပြခဲ့ကြပါတယ်။ဖိလစ်ပိုင်နိုင်ငံမနီလာမြို့တော်မှာထောင်ပေါင်းများစွာသောလူသမားတွေကလည်းလူနေမှုစိတ်မြင့်တက်လာတာနဲ့အညီလုခလာစာပေးတူပေးဖို့တောင်းဆိုခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဒါကာမြို့တော်မှာတော့ပြီးခဲ့တဲ့နှစ်ကထကြုံဆိုင်ပြူချမှုမှာတည်ဆုံးခဲ့တဲ့လူသမားတထောင်ကျော်အတွက်မျက်နှာကြီးပေးဖို့လူသမားတွေတောင်းဆိုပါတယ်။အာရှကြားနိုင်ငံတစ်ခုဖြစ်တင်စားပြောဆိုကြတဲ့တောင်ကိုရီးယားနိုင်ငံမှာလည်းပုံမှုကောင်းမွန်တဲ့လုပ်ငန်းဝင်အခြေအနေဖန်တီးပေးဖို့လူသမားတွေကတောင်းဆိုသလိုကရိုးရည်ရည်နှိမ့်ညွတ်မှုမှာတည်ဆုံးခဲ့သူတွေအတွက်ဝမ်းနဲ့ချီးကွယ်ကြောင်းပြသခဲ့ကြပါတယ်။တူရကီနိုင်ငံအစ္စတန်ဘူမြို့တော်မှာမေဒီနေ့တိုင်းလူသမားတွေစုဝေးနေကြထက်ဆင်ပြင်းပြင်းစီသွားဖို့ကြိုးစားတဲ့ဆန္ဒပြသူတွေကိုရဲတပ်ဖွဲ့ကမျက်ရည်ပုံးတွေမိသက်ပတ်တွေတုံးပြီးတော့နှိမ်နှင်းဖြိုခွဲခဲ့ပါတယ်။တရုတ်နိုင်ငံဘေကျင်းမြို့တော်ကနေမြန်မာနိုင်ငံနေပြည်တော်စီတရုတ်နောက်တောင်ပိုင်းယူနန်ပြင်တဲ့ကူမင်းမြို့ကတဆင့်ပြန်တမ်းမဲ့ China Eastern Airlines ရဲ့လေယာဉ်ခီးစဉ်တစ်ခုကိုအင်ကာနေကတရားဝင်ဖွင့်လိုက်ပါပြီ။ဒါဟာအပြင်အင်ဒီဂျင်းနိုင်ငံရဲ့မြို့တော်တစ်ခုအကြားတိုက်ရိုက်ပြန်တမ်းမဲ့ပထမဆုံးလေကြောင်းခီးစဉ်ဖြစ်ပါတယ်။ရုပ်နိုင်ငံကူမင်းကနေမြန်မာနိုင်ငံစီပြန်တန်းတဲ့လေယာဉ်ခီးစဉ်၃ခုရှိတော့ပါပြီဒီမတိုင်ခင်ကူမင်းရန်ကုန်ကူမင်းမန္တလေးလေကြောင်းခီးစဉ်တွေပြန်တန်းနေပါတယ်ပေကျေးကူမင်းနေပြည်တော်ခီးစဉ်ကို Boeing 737-700 လေယာဉ်နဲ့တပတ်ကို2ချိန်အင်္ဂါနဲ့စနေနေ့တွေမှာစတင်ပြန်တန်းမှာဖြစ်ပြီးနောက်ပိုင်းမှာပုံမှန်ခီးစဉ်ဖြစ်အောင်တိုးချဲ့သွားမယ်လို့လေကြောင်းလိုင်းကပြောပါတယ်ကူမင်းမြို့မှာအင်္ဂါနေ့ကလုပ်တဲ့ခီးစဉ်ဖွံ့ဖွဲကိုကူမင်းချစ်ဆက်မြန်မာကောင်စစ်ဝင်ချုပ်ဦးတင်ရေးခိုင်ယူနန်ပြည်နယ်လေကြောင်းအချို့ရေးပွဲညွှန်ကြားရေးမှူးလီဝမ်ပိန်တို့တက်ရောက်ခဲ့ကြပါတယ်ခင်ဗျာရုပ်နိုင်ငံနောက်ပိုင်းဒေသစင်ကြန်းကမြစ်ထပ်မှုထောင်ရုံတစ်ခုမှာလူသေတဲ့အထိဖြစ်ခဲ့တဲ့ဘုံခွဲတကယ်မှုနဲ့ဓာတ်ထုတ်တပြတ်မှုဖြစ်ခဲ့ပြီးတဲ့နောက်ဒီကိစ္စကိုလေးနှစ်ထားကင်တွယ်လုဆောင်သွားမယ်လို့ပြည်သူ့သမ္မတရှီကျင်းဖင်ကပြောလိုက်ပါတယ်ဘူရူနီကစင်ကြန်းဒေသမြို့တော်ဦးရုမချီကတောင်ပိုင်းမှုထောင်ရုံမှာတက်ခဲ့သူတွေဟာဘုံဖောက်ခွဲတာအပြင်ခီးသည်တွေကိုဓာတ်တွေနဲ့လိုက်ထိုးခဲ့တာကြောင့်လူ၃ယောက်သေဆုံးပြီး89ယောက်ဒဏ်ရာရခဲ့တယ်လို့အစိုးရတာဝန်ရှိသူတွေကပြောပါတယ်အသေးကဘုံခွဲတိုက်ခိုက်မှုဟုတ်မဟုတ်ဆိုတာရှင်းရှင်းလင်းလင်းမသိရသေးပေမဲ့တေဆုံသူ၃ယောက်ထဲမှာတိုက်ခိုက်သူ2ဦးလဲပါဝင်တယ်လို့တရုတ်အစိုးရနေ့စဉ်သတင်းစာမှာဒီကနေ့ဖော်ပြပါတယ်။တမရရှိစင်ကြန်းဒေသကိုရောက်ရှိလာတဲ့နေ့မှာပဲအဲ့ဒီတိုက်ခိုက်မှုဖြစ်ခဲ့တာပါ။ခွဲထွေရေးတမရတွေလို့အစိုးရကယူဆရသူတွေပေါ်ခုခံတိုက်ခိုက်မှုတွေလုပ်သွားမယ်လို့တမရရှိကအဲ့ဒီမှာကတိပေးပြောဆိုခဲ့ပါတယ်။အကြမ်းဖက်တမရတွေရဲ့ထောက်ကြွတောင်းချမှုအချိန်ကိုနှိမ်နှင်းနိုင်ဖို့ခိုင်ခိုင်မာမာဆုံးဖြတ်လုပ်ဆောင်သွားရလိမ့်မယ်လို့တမရရှိပြောတာကိုအစိုးရပိုင်ရှင်းဝါသတင်းမှာဒီကနေ့ကိုးကားဖော်ပြထားပါတယ်။ယူကရိန်းနိုင်ငံရှစ်တောင်ပိုင်းမှာရုရှားလူသားတို့ခွဲထွက်ရေးဝါဒီတွေနဲ့ယူကရိန်းအစိုးရကြားဆွေးနွေးဖို့ရုရှားနိုင်ငံသားဝန်ကြီးဆာဂီလက်ဖရော့ဖ်ကတောင်းဆိုလိုက်ပါတယ်။ В любом случае, и Россия, и Перу выступают, как сказала госпожа министр, за KF ကအနာဘိုင်တွေနဲ့သူတို့ကိုစန့်ကျင်သူတွေကြားဆွေးနွေးပြောဆိုဖို့ဖြစ်နိုင်တယ်လို့ရုရှားကယုံကြည်ပါတယ်။ဒါမှမဟုတ်ဥရောပတိုက်လုံခြုံရေးနဲ့ပူးပေါင်းဆောင်ရွက်ရေး OSCE ဖွဲ့ရဲ့မူပေါင်းထဲမှာစတင်နိုင်ပါတယ်။ကြီးမားတဲ့အသားစီးတွေမရှိပဲဒီဆွေးနွေးပွဲဖြစ်အောင်ကျွန်တော်တို့ရဲ့မဟာမိတ်တွေအနောက်နိုင်ငံတွေကလို့ဖို့ကင်မြူတွေလှုပ်ဆောင်လိမ့်မယ်လို့ပြောလင့်ပါတယ်ဆိုပြီးမစ္စတာလက်ဖရော့ကပြောတာပါ
ယူကရိန်းရှေ့ပိုင်းဟော်လစ်ကာမြို့တော်ကောင်စီအဆောက်အဦတစ်ခုကိုရုရှားလိုလာတဲ့တနင်္သမားတွေကထိန်းချုပ်လိုက်တယ်လို့ဗိုလ်ဒူးနေမှာဒေသတာဝန်ရှိသူတွေကပြောပါတယ်။အဲ့ဒီမြို့ဟာစစ်မှုလုပ်ငန်းအချက်ချာဒိုနက်စ်မြို့ရဲ့မြောက်ဘက်မှာရှိပြီးလူဦးရေ2,900ရှိပါတယ်။ဒိုနက်စ်အပါအဝင်ယူကရိန်းရှေ့ပိုင်းစစ်မှုလုပ်ငန်းအဓိကမြို့တဒါဇင်လောက်ကိုခွဲထွက်ရေးဝါးတွေကထိန်းချုပ်ထားပြီးပါပြီ။ဒိုနက်စ်ကိုယူကရိန်းကနေခွဲထွက်မထွက်မေလ17ရက်ကျရင်လူမှုစံနေခန္ဓာခံယူပွဲလုပ်ဖို့တတ်မှတ်ထားပါတယ်။ပြီးခဲ့တဲ့လကအလားတူဆန္ဒခံယူပွဲလုပ်ခဲ့တဲ့ခရီးမီးယားကျွန်းဆွယ်ဟာရုရှားပိုင်နယ်ထဲကျရောက်သွားခဲ့တာဖြစ်ပါတယ်။ UN နိုင်ငံကနေအမေရိကန်တပ်ဖွဲ့တွေ2012ခုနှစ်မှာထွက်ခွာသွားခဲ့ပြီးခဲ့ကဆိုရင်ပထမဆုံးအထူးတွေရွေးကောက်ပွဲတွေကိုကျင်းပပြီးတဲ့နောက်ဒီကနေ့မှာတော့ရွေးကောက်ပွဲတာဝန်ရှိသူတွေကမဲတွေကိုစပြီးတော့ရေးတွက်နေပါပြီ။အမှတ်နေရာ328နေရာအတွဲအီရတ်မဲဆန္ဒရှင်တန်း20ကျော်ဗိုလ်ထုတွေကမဲပေးခဲ့ကြတာပါ။ရဲတပ်ဖွဲ့ဝင်အများပြချထားပြီးဗကရက်မြို့တော်မှာမော်တော်ယာဉ်တွေမသွားလာရဘူးလို့ပိတ်ပင်ကန့်သတ်ခဲ့တဲ့ကြားကပဲရွေးကောက်ပွဲဆက်ဆက်အကြမ်းဖက်မှုတွေကြောင့်နိုင်ငံတော်ဝန်လူ12ယောက်ထဲမှနေတိဆုံးခဲ့ရပါတယ်။ဗကရက်နဲ့ဘာဆိုရာဒေသတွေမှာမဲပေးသူအရေအတွက်များခဲ့ပေမဲ့ဆွန်နီမွတ်စလင်ဒေသတွေမှာတော့အတော်လေးနည်းခဲ့ပါတယ်။လက်ရှိဝန်ကြီးချုပ်နူရီအယ်မလီကီရဲ့ရှီယာမွတ်စလင်အခြေပြု State of Law ညွန်ပေါင်းအဖွဲ့ကအမတ်နေရာအများစုရပေမဲ့နေရာအများစုကိုတော့ရမှာမဟုတ်ဘူးလို့ခန့်မှန်းထားကြပါတယ်။မစ္စတာမာလီကီဟာတတိယအကြိမ်ဝန်ကြီးချုပ်တက်တန်းအတွက်စူးစမ်းနေတာပါ။သူဟာအာဏာကိုချုပ်ကိုင်ပြီးတိုင်းပြည်တွင်းမှာကွဲပြားမှုတွေကိုပိုးပြီးနှက်ဆိုင်စေတယ်လို့မလီကီကိုစန့်ကျင်တဲ့အုပ်စုတွေကဆွဆွဲထားကြပါတယ်ခင်ဗျာ။နိုင်ငံအများပြားဟာနေပယ်ဆိုမှာအကြမ်းဖက်မှုတွေကြဲကြဲပြန့်ပြန့်ဖြစ်နိုင်ပွဲအန္တရာယ်ရှိနေတယ်လို့အက်ဒစ်အဘာဘာမြို့မှာရောက်နေတဲ့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဂျွန်ကယ်ရီကဒီကနေ့မှာပဲပြောလိုက်ပါတယ်။ဘဟုအာဖရိကသမရနိုင်ငံမှာပေါ်ပြလို့တော့မရနိုင်တဲ့အကြမ်းဖက်မှုတွေဖြစ်ပွားနေတာတောင်ဆူနယ်နိုင်ငံမှာနှစ်ဖက်အဖွဲ့တွေကအရက်သားတွေကိုရည်ဝဲချက်ရှိရှိတပ်ဖြတ်နေတာတွေကိုကြည့်ရင်သိနိုင်ကြောင်းဒီအခြေအနေတွေကအားလုံးအတူတူကပူးပေါင်းဆောင်ရွက်ဖို့အရေးကြီးလိုအပ်နေပြီဆိုတာကိုမိမောင်းထိုးပြလိုက်တာပါပဲလို့ဝန်ကြီးကယ်ရီကပြောပါတယ်အာဖရိကတိုက်ရဲ့သွေးထွက်တန်ရည်မှုအများဆုံးပဋိပက္ခတွေနဲ့ပတ်သက်လို့အာဖရိကနိုင်ငံတွေရဲ့ဥဆောင်ဖြစ်ရှိမှုကိုအမေရိကန်ပြည်ထောင်စုကထောက်ခံတယ်လို့လည်းမစ္စတာကယ်ရီကပြောပါတယ်ဝန်ကြီးကယ်ရီဟာအီသီယိုးပီးယားနိုင်ငံမြို့တော်မှာရှိတဲ့အာဖရိကသမဂ္ဂရုံးချုပ်ကိုတွားရောက်ခဲ့ပြီးခရီးယာစစ်သွေးကြွရီရဲ့တိုက်ခတ်မှုကြောင့်မွတ်စလင်တွေအိုးအိမ်ဆုံးခွာထွက်ပြေးနေရတဲ့ဗဟိုအာဖရိကသမဂ္ဂနိုင်ငံကအခြေအနေတွေကိုတာဝန်ရှိသူတွေနဲ့ဆွေးနွေးခဲ့ပါတယ်။ဒီကနေ့အစောပိုင်းကတော့ဝန်ကြီးကယ်ရီဟာအီသီယိုးပီးယား၊ယူဂန်ဒါနဲ့ကင်ညာနိုင်ငံတွေကနိုင်ငံသားရေးဝန်ကြီးတွေနဲ့တွေ့ဆုံပြီးတောင်ဆူနယ်နိုင်ငံမှာတိုက်ပွဲတွေအဆုံးသတ်နိုင်ရေးဘယ်လိုလှုပ်ဆောင်နိုင်မလဲဆိုတာကိုဆွေးနွေးခဲ့ပါတယ်။နောက်ပိုင်းရလိုက်မှာ1982ခုနှစ်တုန်းကကလေးဆယ်ယောက်မိခင်မိုဆူမတ်တယောက်ကိုဖမ်းဆီးခေါ်ဆောင်သွားခဲ့မှုနဲ့ပတ်သက်လို့ရှင်ဖိန်ပါတီရဲ့ခေါင်းဆောင်ဂျယ်ရီအဒမ်စ်ကိုရဲတပ်ဖွဲ့ကစစ်ဆေးမြေ့မြန်နေပါတယ်။ဒီတခြားတချို့ဖြစ်တယ်လို့ဆွဆွဲပြီးဂျင်းမက်ကွန်ဗီကို IRA တွေကဘဲဖတ်စ်ကသူ့ရဲ့နေအိမ်မှာဖမ်းဆီးခေါ်ဆောင်သွားပြီးတဲ့နောက်တပ်ပစ်ခဲ့တာပါ။2003ခုနှစ်ကြားမှာအလောင်းပြန်တွေ့ခဲ့တဲ့တပ်ဖြတ်မှုဟာ IRA တို့ရဲ့အငင်းပွားစရာအဖြစ်ဆုံးတပ်ဖြတ်မှုတစ်ခုဖြစ်ပါတယ်။IRA ဖော်ဝင်ဟောင်းတယောက်ဖြစ်တဲ့ Jerry Adams ကတော့ Jim McConvey ကိုဖမ်းဆီးမှုမှာရောတပ်ဖြတ်မှုမှာပါသူပါဝင်မပတ်သက်ဘူးလို့ရဲစခန်းကိုမတော်ခင်ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ Jerry Adams ကိုတိုင်ဗိုလ်ထုနေတုန်းကရဲစခန်းကိုစစ်ဆေးမြေမြန်ခံဖို့တွားရောက်ခဲ့တာပါ။မြောက်ပိုင်း Airline ခွတ်ထွက်ရေးတွေနှစ်ပေါင်း30လောက်ကြာအောင်အကြမ်းဖက်လှုပ်ရှားမှုတွေရှိခဲ့ပြီး1998ခုနှစ်ကြားမှာငြိမ်းချမ်းရေးသဘောတူညီချက်ရခဲ့တာပါ။ Jerry Adams ဟာမြောက်ပိုင်း Airline ငြိမ်းချမ်းရေးတွေဆောင်ရွက်မှုမှာထင်ရှားသူတစ်ယောက်လည်းဖြစ်ပါတယ်ခင်ဗျာ။ဒီနေ့မှာပဲကြာရောက်တဲ့မေလာတိတ်ရဲ့ကဘာလူသမားနေမှာရန်ကုန်တိုင်းအတွင်းကလူသမားတွေလည်းကဘာတဝမ်းကလူသမားတွေနီးတူချီတက်ဆန္ဒပြခဲ့ကြပါတယ်။လောက်ခလာစားပိုးပြီးတော့တိုးရရင်းနဲ့လူသမားအခွင့်အရေးတွေတွေတောင်းဆိုခဲ့ကြတာပါ။အဲ့ဒီဆန္ဒပြပွဲအကြောင်းကိုတော့ကုညောင်ဝဲအောင်ကပြောပြပါမယ်ခင်ဗျာ။ဒေသရင်းနိုင်ငံတွေကလူသမားတွေရဲ့အခြေအနေနဲ့နှိုင်းရှင်ရင်မြန်မာနိုင်ငံကလူသမားတွေဟာအလုပ်ခွင်တွင်အာမခံချက်မရှိဘဲအခွင့်အရေးတွေနဲ့နာဆုံးရှုံးနေကြရပါတယ်။လောက်ခလာစာနေတာအလုရှင်တွေကတစ်ဖက်သက်ဆုံးဖြတ်ပြီးအလုထုတ်ပစ်တာအလုချိန်ကိုမတန်တဆစီခိုင်းနေတာတွေကြုံနေရတာကြောင့်မေဒီနေ့မှာရန်ကုန်မြို့တော်ခမ်းမတဝိုက်လှည့်လည်ပြီးဆန္ဒပြကြပါတယ်အခြေခံလောက်ခအဖြစ်ဒီနေ့ကိုကြက် 9,600 ဖေးဖို့တောင်းဆိုကြပါတယ်ဒီနေ့7နာရီရော9,600ရမယ်။ဒီနေ့ဟို9,600ရမှလည်းဒီအလုံသမားတွေကစာဝတ်နေရအဆောင်နဲ့အဆောင်သားတွေကလည်းနည်းနည်းအဆင်ပြေပါ။အဲ့ဒါတောင်မှမိသားစုစာဝတ်နေရတာလုံးလုံးအဆင်ပြေတာပြောတာမဟုတ်ဘူး။9,600ရမှသာလျှင်ဒီအလုံသမားတွေကသာနည်းနည်းလေပတ်မှုရှိမှာပေါ့နော်။ပြီးတော့နေသားသမားတွေတစ်နှစ်ရှိတယ်၊တစ်နှစ်သမားတွေရှိတယ်၊တစ်နှစ်ကျော်သမားတွေရှိတယ်။လုံးဝအမြဲတမ်းဝန်ထမ်းပြတ်မှတ်မပေးဘူး။သူတို့တွေကအဲ့ဒီနေသားသမားတွေကတစ်နှစ်မလာဘူးဆိုလို့ရှိရင်အလုပ်ကိုဖျောက်ပေးတယ်။
เดี๋ยวนั่นแหละลีนี่เหมียวมีลีนี่มาอี้นี่ดิเนี่ยไม่ดูกวยปะบีอะคูโลลำมาบ่ซานะทุบพอลาจาได้อะจ้องโหอลุตมะยี้อุบริอโจซองอูทีกะเปียวบาเลยลุกมะตะบอมไม่ดูเวเนี่ยอูทีไข่ลุกมะไม่ลุกตะคาจาเลยนี่ลั้นคาเลยไอ้เว้มาซอเนี่ยอลุก็ซะอยู่นี่ดู 60ရာဒီနေ့ကြီးကမင်းကလုံသမားတွေကနေစားတွေပဲဖြစ်ဒါသာဘာမှမရှိပါဘူးအဲ့ဒီအခွင့်အရေးပေးဖို့ကြောင်းတောင်းဒါအရေးကြီးတော့လုံသမားတွေဘဝထောက်ပါ့မယ်အလို့သမားကြီးဦးစီးတာနာကညွန်ကြားရေးမှုချုပ်ကိုယ်တိုင်လက်မှတ်ရေးထိုးထုတ်ပြန်လာတဲ့အချက်ဆက်ခွင့်တစ်ချက်ပါညွန်ကြားချက်ကိုလုပ်ငန်းရှင်တွေကလုံးဝလှစ်လျူရှူလာပြီးသူတို့ကိုယ်ပိုင်အလို့ခွင့်စီးမင်းတွေနဲ့ပဲအုပ်ချုပ်နေတာကိ
မှုတွေရှိနေတယ်လို့အလို့သမားရေးဆောင်ရွက်သူတွေကပြောပါတယ်။ဒီကနေ့ဆန္ဒပြပွဲမှာရန်ကုန်တိုင်းအတွင်းကအလို့သမား200လောက်ဆန္ဒပြခဲ့ကြပါတယ်ခင်ဗျာ။ဒီကနေ့လိုခင်မီတူတက်လာတဲ့ကဘာကြီးမှာသတင်းအချက်အလက်တွေကိုထုတ်ပြန်ဖို့နှီးမျိုးမျိုးထွက်ပေါ်လာပေမဲ့သတင်းမီဒီယာလိုလောက်ခွင့်မှာတော့စုပ်ယုပ်မှုတွေနဲ့ရင်ဆိုင်နေရတော့မယ်လို့ဆိုပါတယ်။အခုဆယ်စုနှစ်တွေအတွင်းအခြေအနေဟာအဆိုးရွားဆုံးဖြစ်လာနေပြီလို့2014ခုနှစ်သတင်းမီဒီယာလွတ်လပ်ခွင့်ဆိုင်ရာအစည်းအဝေးဆောင်မှာဖော်ပြထားပါတယ်။မီဒီယာလွတ်လပ်ခွင့်ကဘာအရရကအခြေအနေတွေကို VOA သတင်းလွှာတွေနဲ့အတူဦးသောက်နှင်ထုံးကစူးစီးတင်ပြထားပါတယ်ခင်ဗျာ။ဒီကဘာလုံးကိုလွှမ်းခြုံကြည့်ရင်သတင်းမီဒီယာလွတ်လပ်မှုအခြေအနေဟာပုံမှန်ဆုပ်ယုပ်လာပြီးနေရာတိုင်းလိုလိုမှာအခက်အခဲတွေရှိနေတယ်လို့ Freedom House လေးလာဆောင်ကြည့်အဖွဲ့ကြီးကပြောပါတယ်။ We see attempts to control သတင်းချက်လက်တွေကိုထိန်းချုပ်ဖို့လှည့်စားဖို့ကြိုးစားတာတွေဝါရဖြန့်ချီရေးတွေသတင်းတိဖြတ်မှုမှာဝင်ပြီးတော့ဂျိုးကင်ဖို့လှုပ်ဆောင်နေတာတွေတွေ့နေရပါတယ်။အင်တာနက်ကိုသုံးပြီးသတင်းထုတ်ဖို့စူးစမ်းသူတွေဘလော့ဂါတွေကိုဖမ်းဆီးအရေးယူနှောက်ယှက်တာတွေလည်းတွေ့နေရပါတယ်။ Freedom House ရဲ့လုပ်ငန်းဒါရိုက်တာ Karen Kalika ကပြီးခဲ့တဲ့နှစ်အတွင်းမှာသတင်းမီဒီယာလွတ်လပ်ခွင့်အခြေအနေဟာဆိုးဝါးလွန်းလာတာမို့ကမ္ဘာပေါ်မှာရှိတဲ့လူ6ဦးမှာတဦးလောက်ပဲသတင်းတွေလွတ်လပ်ရယူခွင့်ရှိတဲ့ပုံရှိနေပြီလို့ဆိုပါတယ်။ဒါဟာအစိုးရတွေကဖိနှိပ်မှုတွေတခုတည်းကြောင့်မဟုတ်ဘူးလို့လည်းဆိုပါတယ် There were changes in media ownership မီဒီယာလုပ်ငန်းကြီးတွေပိုင်ဆိုင်တဲ့သူတွေရဲ့ချုပ်ကိုင်မှုလည်းပါပါတယ်သတင်းတိုက်ပိုင်ရှင်တွေကြောင့်သတင်းတိဖြတ်မှုပုံစံပြောင်းလာတာတွေသတင်းထောက်တွေပေါ်ဖိအားပေးလာတာတွေလည်းရှိပါတယ်ဒီနှစ်အတွက် Freedom House ကထုတ်ပြန်တဲ့သတင်းမီဒီယာလွတ်လပ်မှုအမှတ်စဉ်အစီအစဉ်မှာစုစုပေါင်း198ဆင့်သတ်မှတ်တဲ့အထဲမှာအစိုးရဆုံးအဆင့်198မှာရှိနေတဲ့နိုင်ငံကတော့မြောက်ကိုရီးယားပါအီရန်နဲ့ဆီးရီးယားနိုင်ငံတွေမှာလည်းသတင်းတောက်တွေအသက်ခံရမှုတံပေးဆွဲခံရမှုတွေရှိနေရမှုအောက်ဆုံးအဆင့်နီးပါးမှာရှိပါတယ်။စစ်တပ်ကြောတောင်နောက်ခံအစိုးရအုပ်ချုပ်နေတဲ့အီဂျစ်မှာလည်းသတင်းတောက်တွေကိုပိတ်မှတ်ထားပြီးဖမ်းဆီးတာတွေတရားစွဲထောင်ချတာတွေလုပ်နေရမှုအခြေအနေကအစိုးဘက်ကိုဦးတည်ကြဆင်းခဲ့ပါတယ်။ရုရှားနိုင်ငံမှာလည်းသတင်းတောက်တွေကိုဖမ်းဆီးထောင်ချမှုနှိပ်စက်ညှဉ်းပန်းမှုတွေရှိခဲ့ပါတယ်။အခုပြဿနာတွေဖြစ်နေတဲ့ယူကရိန်းရှေ့ပိုင်းမှာလည်းသတင်းတောက်တွေကိုပိတ်ပင်မှုချင်းချောက်မှုတွေရှိခဲ့ပါတယ်။အာရှပစိဖိတ်ဒေသအခြေအနေကိုကြည့်ရင်တော့တရုတ်နိုင်ငံမှာသတင်းမီဒီယာတွေအနေနဲ့အာဏာပိုင်အနေနဲ့ထိတိုက်ရင်ဆိုင်မှုတွေရှိနေကြတဲ့အပြင်ဆိုရှယ်မီဒီယာအပေါ်ထိန်းချုပ်မှုတွေရှိနေစေဖြစ်တယ်လို့ Freedom House ကဆိုပါတယ်။တရုတ်နိုင်ငံကိုကြည့်ရင်ထိန်းချုပ်မှုတွေလှုပ်ဖို့အမြဲစူးစမ်းနေတာကိုတွေ့ရပါလိမ့်မယ်။ပြီးခဲ့တဲ့နှစ်ပိုင်းအတွင်းအင်တာနက်နဲ့ဘလော့ဂါလောကအတွင်းပွင့်လင်းလာမှုတချို့ရှိပေမဲ့လူအတော်များများကအဲ့ဒီနေရာတွေမှာလွတ်လပ်မှုပေါင်းချဲ့လာတာကိုတွေ့တာနဲ့တပြိုင်နက်အာဏာပိုင်တွေဘက်ကတားဆီးနှိပ်ကွပ်ဖို့စ조사လာတာကိုတွေ့ရပါတယ်။အင်တာနက်အရေးအသားတွေကိုပိတ်ပင်မှုတွေဗီယက်နမ်မှာရှိနေပြီး2012ခုနှစ်ကမှစတင်ပွင့်လင်းလာတဲ့မြမမီဒီယာလောကမှာလည်းနှိပ်ကွေ့မှုတချို့ကိုတွေ့လာရပါတယ်။2013ခုနှစ်ကထုတ်ပြန်ခဲ့တဲ့ Freedom House အစီရင်ခံစာမှာအမှတ်စဉ်162ရှိခဲ့တဲ့မြန်မာနိုင်ငံဟာအခု2014ခုနှစ်အစီရင်ခံစာမှာအမှတ်စဉ်159ရှိလာခဲ့ပေမဲ့သတင်းမီဒီယာလွတ်လပ်တဲ့နိုင်ငံစင်းမဝင်သေးပါဘူး။လက်တလောဖြစ်နေတဲ့အခြေအနေတွေအပေါ်စိုးရိမ်ကြောက်ကြမှုတွေရှိနေကြောင်းကိုလည်းဒီသတင်းပတ်အတွင်းရန်ကုန်မြို့ကိုတွားရောက်ခဲ့တဲ့ပြည်သူ့တန်တမန်ရေးရာအမေရိကန်လက်ထောက်နိုင်ငံခြားရေးဝန်ကြီး Richard Stengel ကပြောကြားခဲ့တယ်။မြန်မာနိုင်ငံရဲ့သတင်းမီဒီယာလွတ်လပ်ခွင့်ပေးလာမှုနိုင်ငံရေးအကျဉ်းသားတွေလွတ်ပေးမှုသတင်းစင်စါဖြတ်တောက်မှုတွေအဆုံးသတ်မှုစတဲ့ပြောင်းလဲမှုတွေကိုအမေရိကန်ကထောက်ခံပါတယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲအခုလက်တလောဖြစ်နေတဲ့သတင်းတောက်တွေကိုထောင်ချမှုအနောက်ရှက်ပေးမှုစတာတွေကိုစိုးရိမ်မကင်းဖြစ်ရပါတယ်။မြန်မာနိုင်ငံမှာသတင်းမီဒီယာလွတ်လပ်ခွင့်ပေးရေးရှေ့တိုးလှုပ်ဆောင်သွားဖို့ထိန်းချုပ်တဲ့ဥပဒေတွေကိုရှော့ချပေးဖို့စတာတွေကိုမြင်တွေ့လိုပါတယ်။အမေရိကန်ပြည်ထောင်စုမှာလည်းမီဒီယာလွတ်လပ်ခွင့်အခြေအနေကကောင်းလာတယ်လို့မဆိုနိုင်ပါဘူး။
အထူးသဖြင့်အမျိုးသားလုံခြုံရေးကိုအကြောင်းပြပြီးအစိုးရအာဏာပိုင်တွေကသတင်းတောက်တွေကိုနှောက်ယှက်ဟန်တားမှုတွေရှိနေခဲ့တယ်လို့ Freedom House ကဆိုပါတယ်။ New York Times သတင်းစာသတင်းတောက်တူကိုလျှို့ဝှက်သတင်းအချက်လက်တွေဘယ်လိုရခဲ့တယ်လဲဆိုတာကို American တရားရေးဌာနကလိုက်ပြီးဖိအားပေးစုံစမ်းခဲ့မှု AP သတင်းဌာနသတင်းတောက်တွေရဲ့တယ်လီဖုန်းဆက်သွယ်မှုမှတ်တမ်းတွေကိုအစိုးရကသိမ်းဆည်းမှုစတာတွေရှိခဲ့ပါတယ်။အားလုံးကိုခြုံကြည့်ရင်တော့စိုးရင်စရာပါပဲလို့ Poyter သတင်းလေးလာမှုဌာနကြီးက Kelly McBride က VOA ကိုပြောပါတယ်။ News consumers are going to be လေကြောင်းမှုတွေထင်အောင်ထင်မှားဖြစ်စေမှုတွေပိုပြီးရှိလာစရာမှုအများပြည်သူတွေအနေနဲ့အမှန်ကိုသိဖို့ပိုပြီးခက်ခဲလာနေတာကိုတွေ့ရကြောင်းအခုဖြစ်နေတဲ့သတင်းမီဒီယာလောကအခြေအနေကြောင့်ပဲလူလူမှာအမှားအမှန်ကိုဆုံးဖြတ်နိုင်မှုအတွက်အခက်အခဲရှိနေရတာဖြစ်တယ်လို့ Poyter သတင်းလေးလာမှုဌာနကြီးရဲ့အရာရှိ Kelly McBride ကသုံးသပ်ပြောကြားသွားတာဖြစ်ပါတယ်ခင်ဗျာ။သိပ္ပံနည်းပညာအင်ဂျင်နီယာသင်္ချာစားတဲ့ဘာသာရပ်တွေနဲ့ပတ်သက်တဲ့အလုပ်တွေမှာကျောင်းသူကျောင်းသားတွေအားကြပြီးတော့လုပ်ကိုင်ရည်စိတ်ဖြစ်လာအောင်ရည်ရွယ်တဲ့ပွဲတော်တစ်ခုကိုဝါရှင်တန်ဒီစီမြို့တော်မှာကျင်းပခဲ့ပါတယ်။အမေရိကန်သိပ္ပံနဲ့စက်မှုပွဲတော်လို့ခေါ်တဲ့အဲဒီပွဲတော်အကြောင်း VOA သတင်းတောက် George Putis ရဲ့သတင်းပေးပို့ချက်ကိုကိုအောင်ကပြောပြပါမယ်ခင်ဗျာ။ Washington Convention Center ကအစိုးရနည်းပညာဆိုင်ရာခင်းကျင်းပြသမှုကိုလာကြည့်ကြတဲ့ကျောင်းသူကျောင်းသားတွေကြားသိပ္ပံနဲ့ engineer ဘာသာရပ်အပေါ်စိတ်ဝင်စားမှုတွေအများပြားရှိခဲ့ပါတယ်။ဒါပေမဲ့ American ကျောင်းသားတပ်တန်းကျော်ကိုမီးမြန်ကောက်ယူခဲ့တဲ့စစ်တမ်းတစ်ခုအရာကတော့အထက်တန်းကျောင်းသားတွေရဲ့ဆရာကိုင်းနှုန်းလောက်ကပဲဒီလိုဘာသာရပ်တွေမှာစိတ်ဝင်စားကြတယ်လို့ဆိုပါတယ်။ American သိပ္ပံနဲ့စက်မှုပညာပြပွဲကိုပူးရဲစတင်ခဲ့သူတူဖြစ်တဲ့ Larry Book ကလူအဖွဲ့အစည်းတွေအနေနဲ့သူတို့အားကျတန်ဖိုးထားတဲ့အရာတွေကိုပဲသူတို့ရကြတာဖြစ်တယ်လို့ပြောပါရယ်အားသာသမားတွေပေါ့ပဆူရော်ရီရုပ်ရှင်မင်းသားမင်းမီတွေဒီလိုတစ်ခုခုဖြစ်နေတာဒီလိုတော့ကျွန်တော်လူအဖွဲ့အစည်းကချီးကျူးကုန်ပါတယ်ဒါပေမဲ့သိပ္ပံပညာရှင်တွေနဲ့အင်ဂျင်နီယာတွေကိုချီးမြှောက်တာမျိုးတော့မလုပ်တတ်ကြပါဘူးမစ္စတာဘုတ်ကဒီသိပ္ပံပြပွဲကို2009ခုနှစ်ကကယ်လီဖိုးနီးယားပြည်နယ်ဆန်ဒီယေဂိုမြို့မှာပထမဆုံးအကြိမ်စတင်ကျင်းပနိုင်အောင်နဲ့နှစ်စဉ်ပြပွဲဖြစ်မြောက်အောင်ပါဝင်လှုပ်ဆောင်နေသူဖြစ်ပါတယ်ဒီပြပွဲရဲ့အောင်မြင်မှုကတော့နည်းပညာလုပ်ငန်းရဲ့အသိအမှတ်ပြုမှုကိုလင်းလင်းမြန်းမြန်းရလိုက်တာပဲဖြစ်ပါတယ်နည်းပညာဆိုင်ရာအဖွဲ့ Lockheed Martin က Ray O'Jason နဲ့ Mr. Book တို့2010ခုနှစ်ကနိုင်ငံတော်သိပ္ပံနဲ့နည်းပညာဆိုင်ရာပြပွဲကိုပူးပေါင်းကျင်းပခဲ့တာဖြစ်ပါတယ်သိပ္ပံနည်းပညာစက်မှုနဲ့သင်ချာစုပေါင်းပြီး STEM လို့ခေါ်တဲ့ဒီပညာရပ်ကနေပျော်ရွှင်စရာလှုပ်ရှားမှုတွေဖန်တီးရတာဟာကောင်းမွန်တဲ့အကျိုးသက်ရောက်မှုတွေဖြစ်စေပါတယ်လို့ Mr. Johnson ကပြောပါတယ် I am absolutely confident ပြောရယုံကြည်ပါတယ်လာမယ့်10နှစ်အနည်းငယ်ကာလအတွင်းမှာအရွယ်ရောက်လာကြမယ့်ကလေးတွေဟာ STEM လို့ခွင့်ထဲကိုရောက်လာကြပါလိမ့်မယ်အဲ့ခါကျရင်အခုအချိန်ကိုပြန်ကြည့်ပြီးဒါကြောင့်ငါဒီလိုလုပ်ခဲ့တာဆိုပြီးပြောကြပါလိမ့်မယ်ပြဝဲလာကြတဲ့ clean area လေးရင်မောင်းကျင်တဲ့စက္ကန့်နဲ့ဝင်ပြီးကိုယ်တိုင်မောင်းကြည့်တာကနေအစခြေလက်အင်္ဂါတုတွေကိုစက်နဲ့ထိန်းချုပ်ကြည့်တာအဆုံးကိုယ်တိုင်ပါဝင်လို့ရတဲ့စမ်းသပ်လှုပ်ဆောင်မှုတွေလုပ်ခဲ့ကြပါတယ်။ clean ငယ်တော်များများဟာစင်မြင့်ပေါ်မှာစက်နဲ့လှုပ်ထားတဲ့တုလက်ကိုပြနေတဲ့ခြေတုလက်ထုတွေတတ်ထားတဲ့စင်မူဒန်ဟောင်း Travis Mills နဲ့စင်မော်ထီတက်ပြီးလေ့လာစုဆောင်ခဲ့ကြပါတယ်။ဒယန်ရစင်မူဒန်ဟောင်းနေအနေနဲ့သူတို့ရဲ့ခြေတုလက်ထုတွေကိုဖန်တီးပေးထားတဲ့သိပ္ပံနဲ့ဤပညာတွေကိုကလေးငယ်တွေလေ့လာထိုင်အောင်ကူညီပေးနိုင်တယ်လို့ Mr. Mills ကပြောပါတယ်။ Kids are going to stare and wonder. ကလေးတွေဆိုတာစူးစမ်းကြတယ်၊သိကျင်ကြတယ်ဆိုတော့သူတို့ဘာကြောင့်မျက်စိပွင့်နားဖွင့်မပေးရမှာလဲ။သိပ္ပံပညာဘလောက်ထိစိတ်ဝင်စားဖို့ကောင်းနေဆိုတာသူတို့တွေသိအောင်လုပ်ပေးရပါလိမ့်မယ်။အချို့ကျောင်းသူကျောင်းသားတွေဟာပစ္စည်းအသစ်စမ်းတွေကိုတောင်စပြီးစမ်းသပ်လှုပ်ဆောင်နေကြပါပြီ။ဒီလိုဖန်တီးတဲ့ကျောင်းသူကျောင်းသားတွေထဲမှာအထက်တန်းကျောင်းသူ Andrea Lee လည်းပါဝင်ပါတယ်။တိတ်ကိုစိတ်လှုပ်ရှားစရာကောင်းနေလို့ထင်ပါတယ်ဒီလိုပဲနောက်ထပ်လူတွေအများပြားပိုးပြီးစိတ်ဝင်စားလာအောင်လုပ်ရတာပါပဲဒီပွဲအောင်မြင်မှုအနေနဲ့ဒီပြပွဲကိုအားကျပြီးဒေသဆိုင်ရာအလိုက်ဒီလိုပြပွဲတွေပိုးပြီးရှိလာဖို့ ਨੇ တနိုင်ငံလုံးအတိုင်းအတာနဲ့လိုအပ်နေတဲ့သိပ္ပံပညာရှင်တွေနဲ့စက်မှုအင်ဂျင်နီယာတွေပိုးပြီးထွက်ပေါ်လာအောင်ကူညီလှုပ်ဆောင်အောင်ကြားဖို့မျှော်လင့်နေတဲ့အကြောင်းပြပွဲစီစဉ်သူတွေကပြောဆိုပါရယ်ခင်ဗျာဒီသတင်းပတ်အတွက်ဒီမနက်အင်္ဂလိပ်စာအစီအစဉ်မှာတော့တစ်ခုခုကိုအချိန်နေပေါ်မူတည်ပြီးကြည့်လုလိုက်တာလို့အဓိပ္ပာယ်ရတဲ့ Play it by ear ဆိုတဲ့ idiom အသုံးလုံးကြောင်းတင်ပြထားပါတယ်ခင်ဗျာအ
Welcome to English in a Minute. If you listen to American English, you probably have heard this phrase. Play it by ear. What does it mean? Let's find out by listening to an American English conversation. Hey, what do you want to do this weekend? I don't know. We could see a movie or have dinner. Why don't we play it by ear? Sure. Play it by ear means you aren't going to make a firm plan, but will decide what to do as you go along. This idiom has a musical meaning too. When you don't have the written music for a song, but you play the notes that you think you've heard, you play it by ear. So, when you are in a situation where you make a plan as you go, you're playing it by ear. And that's English in a Minute. Kwalundu Gabya Siyaji Utimuga Sa Nonglunga Musa Duye Gabya Swan A Akanganane Gabya Gayan Rigu American Gabya Siya Sushi Christopher Merrill ga Manirunga Washington DC Muro Congress Do Saji Daima Gabya Jubuli Rebu Jimpa Bido Kumbulai Bare American Jao Mimanenga Sai Siyama Gabya Siyama Rine Nanganga Gabya Chimian Nuduri Teo Kejare Mima Gabya Jubuema Kuran Dwabido the Range You Get It Masumunga Tinja Tavar Gmia Nuukala, Ibrela, so American Birazuma, Kabia Lalo, Tamatara, Chipare, Tigabia Laye, Ibrela, Tonsa Yeni, Bodapuni Maro, American Birazu, Washington DC, Muroga, Congrat Luto, Sa Urema, the Chitishine, Library of Congrat Luto, Sajirai Tema, Yamanangani, Tinsha, Jojare, Yamakabia Siaji, Utimue, Kabiari, Bawin, the Tatinsha, Jojare, Kabia Siari, Kabiarigo, Ingli Badane, Pian Sobiro, Kabia Yupwe, Timbaba. The Kabia Yusu were season go, Pora Gloric, Sabi Magazine, season Biro, Christopher Marigani Biro, Yupama Chibare. How can I find happiness? With every step I take, no flower blossoms, only flames arise. So the years burn out. The path of deflected light has so many turns and takes a long time with a bag full of mistakes. Crossing the mountain of woes, unable to determine our destination. Ma'am, years of failure. Tandia yellow to each other, Duda Tilayarega, Pio Moisea, Ben Machia. Nache Tana, Landine, Pampu Mixia, Mita Milio, Psikebo. ဒီနှစ်တွေဟာဒီလိုနဲ့လောင်ကျွမ်းသွားခဲ့ပြီ။အလင်းတွေတဲ့လမ်းကြောင်းအခွင့်အပြောင်းတွေကလုံများကာလာကလည်းရှိလျားခဲ့အမားတွေတစ်ချုပ်တမ္မနဲ့ဒုက္ခတောင်းတန်းကြီးကိုကြော်ဖြတ်ပေရက်ထာနီပြောရမမှန်နိုင်။ဒီကဗျာရွတ်ဆိုဘွဲကို Library of Congress Luto Saji Dage Asha Tana Quene, Poet Glorious Sabi Magazine Ugani, Putre Biro, Samyata Chipare, Digbia Yupuego, American Yao, Nyama Sayin Siari, Kbia Siari Bawi, Nyama Kbiari Go, Singwinzare, Kbia Siari Leta Yau Jabare. Jamaro, Dam Yama Sayin Siari Uni Nele Conjure, Nandakuadi, ကွယ်လွန်ဆုံးမသွားတဲ့အချိန်ထိအောင်လို့ပေါ့နော်နိုင်ငံနဲ့ပတ်သက်ရင်တမိုင်းအရာလဲတာဝန်ချီတယ်နိုင်ငံရေးအရာလဲတာဝန်ချီတယ်ရတ္တစာပေးကဗျာအရာလဲတာဝန်ချီတယ်ကဗျာဆရာကြီးတယောက်ရဲ့ကဗျာတွေကိုဒီလိုအချိန်ကြီးကလိုင်ဘရီအော့ဖ်ကွန်ဂရက်လို့နေရာမျိုးမှာဟိုဘာသာပြန်ပြီးတော့ရွတ်တယ်ဆိုတာတော်တော်ကိုဂုဏ်ယူစရာကောင်းပါတယ်ဒါကြောင့်မလို့ဒီလိုရွတ်မယ်ဆိုတာသိလို့လဲကျမတ
ောင်မြတ်မှုရဲ့အလင်းနဲ့ကြဲတစင်းစီဖြစ်ရမယ်ဆိုရင်ထွန်းလင်းမှုများအတွက်လုံစာဝေဒနာတွေကိုအတတ်နိုင်ဆုံးလျှော့ချကျမအမြင့်ပြဆုံးကျေတာဖြစ်ပါသည်ဒီကနေ့လွှတ်တော်စာကြည့်လိုက်ထဲမှာပြုတ်လုတဲ့မြမကဗျာဆရာကြီးဦးတင်မိုးရဲ့ကဗျာတွေကိုရွတ်ဖတ်တဲ့ကဗျာရွတ်ဖွဲကျင်းပတဲ့လွှတ်တော်စာကြည့်လိုက်ဟာဆိုရင်ကဗ္ဗအကြီးမားဆုံးစာကြည့်လိုက်တွေကတစ်ခုဖြစ်ပါတယ်
di luar dosa di dalam tema solusi pada sekarang, nama pada apa wing pada sekarang, di luar ni kena sejodoh pada hari ni tuh wajar sahupang tanah cibiru siwarai ni senjata, di luar dosa di dalam ko layak biro lela jare tu detana pilu tu, jauh jauh nari ni kira ederi tanah cibiru layak lela re luar dosa di dalam jile cipare sim. Kusabiro tipan ni pada detri samar buku tim jawab me. Penelitian lain juga ni soalnya tu pun juga mu tipan sentam huru hijau. Tiup itu no George Pudish samagu dokem yuda kat tim jawab me kena. Penelitian yuran tercuma. Lain lagi ni sama pelab bijakan ni raha. Pemahaman soalnya si ni le suraku pia ni raba. Tapi me dije lain ma jatunaga. Mie si daru letai daru lo. Ayam ni nanti petegan ni pemahaman lare lusamu nyom hope. Ataja sini ramu, atanya kebare. California, Berkeley tekaduga, tipan binya sini titan lade. Ji awam tersenyale, kozalu kerja karo. Tiba tenagu pihsen lain nabi. Namu bata unu yare lu, Marcus Lehman ga piobare. That we do not directly convert into electricity. Jenaruk kerja ga, liasik gu daya piang tau damu mahubau. Jidan tau cinala, liasik tau cinala, gu tau cinagu piang tau lu yabare. ไลน์ลงเนี่ยแต่ละจ้าไลน์เป็นอะไรกูก็จะลูกเห็นทาร์เรสก์ก็ยีพีอาร์ที่คู่พี่เอาไปเอาไปเป็นอะไรกูกันเจอกูมองเต็มเป็นอะไรมาเลยพีอาร์พีทาร์เรสยีกูตาบังเอ็นจิเนียร์มองบุตรตัวไหนเนี่ยเป็นยีอาร์เลสก์กูว่าทุนไหนนะบ้าทำมั่งหูที่เป็นอะไรยังงั้นกูทุลูกทาร์เรสลัวมาพี่ตั้งสิบปีสาวกูทุยไม่ส่วนยีจูพี่ลานี่มาเลยที่ไลน์ก็จะเสียจีสาวกูตาตัวไม่ส่วน So in general, the available resource of ချုံကြီးမယ်ဆိုရင်တော့ရေလန်းကထုတ်ယူနိုင်တဲ့ဆွမ်းအဟာကမ္ဘာဆွမ်းအင်လူအချက်ရဲ့ဆန်ငါးရာခိုင်နှုန်းလောက်ရှိနေတာမို့ဒါဟာတော်တော်များနေတာပါကံယူရန်ခေဟာစနစ်ကိုမထိခိုက်စေဖို့အတွက်ရေလန်းကနေဆွမ်းအင်ထုတ်ယူတာကိုအန်ဝါဘီမှာကျဆားတဲ့ဒရဝါရီရှင်တန်ဖို့အတွက်အောက်ဆီဂျင်မလုံလောက်တဲ့ဒက်ဆုံလို့နေရာမျိုးတွေမှာ လောက်ဆောင်နိုင်တယ်လို့ဆက်မှုအင်ဂျင်နီယာရီဇာအလမ်ကပြောပါတယ်။ပလေးစင်းအကော်ပိုရိတ်အွန်ဒီစီဘက်အိုင်လိုနေရာတွေကပင်လယ်ကျန်းပြင်မှာဒါလိုင်းကော်စောဆက်ကိုချထားနိုင်မယ်ဆိုရင်တော့တဘာပဝန်းကျင်အတွက်လည်းအနေအကင်းမှာသိကြပါတယ်။ဒီစင်စတူယံပေးလောက်ရှိတဲ့လိုင်းကော်စောဆက်ဟာအမေရိကန်ပုံစံအိတ်နှလုံးအတွက်လိုအပ်တဲ့စွမ်းအင်ကိုကောင်းကောင်းဖြည့်ပေးနိုင်တာမို့ဆက်အကြီးတွေသာချထားမယ်ဆ
ဒီညနေတို့သတင်းကျဉ်းချုပ်ကိုပြန်ကြည့်မယ်ဆိုရင်မြန်မာနိုင်ငံရဲ့ပြည်ပပြောင်းလဲမှုတွေဟာဘာသာရေးလွတ်လပ်ခွင့်တွေကိုဥပဒေကြောင်းအကောက်ကွယ်မပေးနိုင်သေးတယ်လို့မွတ်စလင်စန့်ကျင်ရဲ့အကြံဖက်မှုတွေကိုလည်းတိတိယောက်ယောက်မကန့်တယ်မဖြစ်ရှင်းနိုင်ဘူးလို့အမေရိကန်အစိုးရရဲ့တရားလွတ်လပ်တဲ့အဖွဲ့အဖွဲ့ကပြောလိုက်ပါတယ်။အကြံဖက်မှုတွေမှာရဲတပ်ဖွဲ့ကတိတိယောက်ယောက်ဂျားဝင်ဟန်တားနိုင်ခဲ့တာမျိုးမရှိသလိုအစိုးရအနေနဲ့ကန့်တယ်လှုပ်ဆောင်တာမှလည်းအားနေတယ်လို့ US Commission of International Religious Freedom ကထုတ်ပြန်တဲ့နှစ်စဉ်အစည်းအဝေးကစားမှဖော်ပြထားပါတယ်။ဒီကနေ့ဟာမေဒီပြည်ပဆိုင်ရာလူသမားနေဖြစ်ပြီးမြန်မာနိုင်ငံနဲ့ကမ္ဘာတဝန်းကနိုင်ငံတော်များများမှလူသမားတွေဆန္ဒပြတောင်းဆိုခဲ့ကြပါတယ်။သူတို့ဖြစ်တော့ဒုက္ခလစာဒူပေးဖို့လုပ်ငန်းဝင်အခြေအနေပိုပြီးတိုးတက်ကောင်းမွန်အောင်လုပ်ပေးဖို့ရာသီရထိုက်တဲ့လူသမားအခွင့်အရေးတွေအပြည့်အဝရအောင်လုပ်ပေးဖို့စသည်အဖြစ်တောင်းဆိုခဲ့ကြတာပါ။ဆန္ဒပြတောင်းဆိုပွဲအများစုညီညွတ်ညံ့ရှိခဲ့ပြီးတူရကီနိုင်ငံမှာတော့ဆန္ဒပြလူသမားတွေကိုရဲတပ်ဖွဲ့ကညည်ရုံတွေမိသက်ပတ်တွေတုံးပြီးတော့နှိမ်နှင်းဖြိုခွဲခဲ့ပါတယ်။ပေကျင်းကျူနယ်နေပြီးတော့ဒါရိုက်ပြန်တမ်းမဲ့လေကြောင်းခီးစဉ်တစ်ခုကိုအင်္ဂါနေ့ကစတင်ဖွင့်လှစ်လိုက်ပါပြီ။ China Eastern လေကြောင်းလိုင်းရဲ့အခုခီးစဉ်ဟာတိယမြန်မာအင်ဂျင်နီယာနိုင်ငံမျိုးတော်တစ်ခုဆက်သွယ်တဲ့ပထမဆုံးလေယာဉ်ခီးစဉ်ပဲဖြစ်ပါတယ်။ဒီမတိုင်ခင်ကတော့ကုမင်းရန်ကုန်ကုမင်းမန္တလေးလေယာဉ်ခီးစဉ်တွေတန်တန်းနေတာပါ။အခုခီးစဉ်ကိုတစ်ပတ်နှစ်ကြိမ်အင်္ဂါနဲ့စနေနေ့တွေမှာပြန်တမ်းပြီးနောက်ပိုင်းမှာပုံမှန်ဖြစ်အောင်ချက်ထွင်သွားမယ်လို့လေကြောင်းလိုင်းကပြောပါတယ်။ဒီကနေ့ညနေအတွက် VOE TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ VOE TV အစီအစဉ်တွေကိုနေ့စဉ်ည9:00 နာရီတိုင်းမှာတိုက်ရိုက်ထုတ်လွှင့်ပေးနေပြီးတော့နောက်နေ့အစီအစဉ်သစ်မပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VOE TV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့ရတဲ့ကျေးဇူးတင်ပါတယ်ခင်ဗျာ။